အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကန်း channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကန်း channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးထိုင်အောင်လင်းရဲ့တပတ်စာဟောရမ်းကြီးပဲဖြစ်ပါတယ်ခင်ဗျာတနင်္ဂနွေစာရာဟုဆုံးရှင်းလင်းတဲ့သားသမီးများအတွက်ဟောပြောထားတဲ့ဗီဒီယိုဟောဆရာကြီးကိုကျွန်တော်တို့ရဲ့မင်းသင်္ကန်း channel ကနေတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာကျေးဇူးပြုပြီးလက်ရန် share လေးလုပ်ပေးသွားကြပါအောင်ခင်ဗျာအားလုံးတော့ကြည့်ရှုလို့ပရိသတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေလို့လည်းဥစွာပရမဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာကဲကူဆက်လက်ပြီးတော့ဆရာကြီးထိုင်အောင်လင်းရဲ့ဟောဆရာကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာဥစွာပရမဆုနားဆင်ရမှာကတော့တနင်္ဂနွေသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာတနင်္ဂနွေသားသမီးတွေအတွက်တပတ်စာတဲတော်ကံကြမ္မာကိုဟောကြားပြီးတော့မှဖြစ်ပါလေဗျတနင်္ဂနွေသားသမီးတွေကဒီချိန်ဒီကာလမှာကိုယ်လုံမယ်လို့ရည်ရွယ်ထားတဲ့လုပ်တွေအင်တိုင်းအားတိုင်းရဲရဲတင်းတင်းလုပ်တဲ့အချိန်ဝင်ရှောက်လို့နေပါပြီဗျကံစားတာတပတ်ကိုပြန်ပြီးတော့မျက်နှာတာပေးတဲ့အချိန်ကိုရှောက်လို့နေပါပြီဗျဥစ္စာပစ္စည်းပိုင်းကိုကြီးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့စာလိုက်ကြီးကြီးတာစောင့်ထားပြီးတော့ပတ်စံကြီးကြီးတာစောင့်ထားပြီးတော့နော်ငွေတွေအစုလိုက်ပြုံလိုက်လုံးလိုက်ရင်းလိုက်အထုတ်လိုက်ထည့်လိုက်ဝင်မဲ့အချိန်ကိုရောက်လို့နေပါပြီဗျမိတ်ဆွေပေါင်းတဲ့နေရာပဖပပမပါတဲ့သူတွေမိမိကိုကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေမှန်သမျှအားလုံးဆက်ဆက်ရရအဆင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျအိနေရထိုင်ခင်အလုပ်နေရထိုင်ခင်နေနဲ့ပတ်သက်ပြီးတော့စိတ်တိုင်းကြပြုပြင်ခြင်းပြင်ဆင်ခြင်းမွမ်းမံခြင်းdecoration ဘိုင်းနေဆောက်လုပ်တည်ဆောက်ခြင်းတွေပြုလုပ်ဆောင်ရတဲ့အချိန်ဖြစ်ပါလေဗျ။တာသမီနဲ့ပတ်သက်တဲ့ကိစ္စနံပါတ်ကုန်တရင်ရမယ်။အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးခံစားဖို့ရှိပါလေဗျ။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေ6ပတ်အတွင်းဝယ်ပါဗျ။ကားကောင်းကားတန်ကားသစ်ကိုပိုင်ဆိုင်ရမယ့်အချိန်ဖြစ်ပါလေဗျ။ရန်နယ်နောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မင်းရှိတယ်ကိုကတော့ရမ်းလို့တော်လည်းပဲကိုတိုက်ခိုက်နှောက်ရှက်မဲ့သူတွေရှိနေပါတယ်ဗျအချီးအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့တာယာချင်းစူပြချင်းကြည်နူးချင်းဆိုတဲ့အချိန်ကာလကောင်းတွေကိုဖြတ်တန်းရမယ့်အချိန်ဖြစ်ပါတယ်ဗျကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့ဒူးနာချင်းဒူးကိုက်ချင်းလေးတွေဖြစ်တတ်တယ်နှလုံးနဲ့ပတ်သက်တဲ့ယောဂါလေးတွေခံစားရတာမျိုးတွေကြုံရတတ်တဲ့အချိန်ဖြစ်ပါတယ်ဗျဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပရိတခုညွန်ကြားပြဆိုရမယ်ဆိုရင်တော့ဂုံတော်ကိုးပါပရိကိုးဘက်စိတ်ကမှာပဲဖြစ်ပါတယ်ဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့တွားနေတာ 80% ရှိပါလေဗျထီထိုးကန်ဆန်းကျင်တဲ့သူတွေအတွက်ကတော့1-4-1အတွဲလိုက်စားတဲ့ထီကိုထိုးခြင်းအပြင်ထီစုကြီးနဲ့တိုးစီနိုင်ပါတယ်ဗျတနင်္ဂနွေသားသမီးအတွက်တပတ်စာလက်ကီးကာလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အနီရောင်ရဲရဲပါတဲ့ဝတ်စားတွေဝတ်စင်ခြင်းအဖြစ်ကံတာစီရမယ်ကံခွန်းလန်းကောင်းရမယ်ကိုပြောတဲ့စကားတွေအောက်မယ်တနင်္ဂနွေသားသမီးအတွက်တပတ်စာကံမြင့်ကံဆင့်လက်လာပါပွင့်စီတော့ရတရားစီမံကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အုံညွန့်၆ညွန့်ကိုမြတ်စွာဘုရားရှင်ကကတ်လူပူဇော်လှူဒန်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်ကြည်နဲ့အသေးစိတ်တော်ဟာကြီးအတန်ထွက်ပြီးဆူတောင်းပါဗျ။ဒါခုနားဆင်ရမှာကတော့တနင်္လာသားသမီးများတဲ့ဆရာကြီးထိုင်အောင်လင်းရဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာ။တနင်္လာသားသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဟောကြားပြီးတော့မှဖြစ်ပါတယ်ဗျ။တနင်္လာသားသမီးတွေကဒီချိန်ဒီကာလမှာတော့ငွေကြေးနဲ့ပတ်သက်ပြီးတော့အလွန်အင်မတန်မှကံကောင်းနေတဲ့အချိန်ကိုရောက်လို့နေပါပြီဗျ။မျက်နှာတာကိုတဖန်ပြန်ပြီးတော့ပေးတဲ့အချိန်ရောက်လို့နေပါပြီဗျ။ဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စဒီမှာတော့ငွေဝင်လာပြီဆိုတာနဲ့ရွှေဆိုင်ကိုသွားပါရွှေလုတ်ထားပါခန္ဓာကိုယ်မှာရွှေဝတ်ထားမယ်ဆိုရင်တော့ကံကောင်းပြီးတော့လက်ရွှင်မဲ့အချိန်ကိုရောက်လို့နေပါပြီဗျမိမိမိတ်ဆွေပေါင်းတဲ့နေ့ကတဟနာမည်ပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူဘူးတွေပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေမှန်သမျှအားလုံးအဆစရရအစဉ်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျအိန္ဒိယတိုင်းငယ်လုံနေရထိုင်ငင်းတွေပါတော့အတိုက်အခိုက်အနောက်အရှက်လေးတွေရှိနေတာကိုတွေ့ရပါတယ်အဲ့တော့အကောင်းဆုံးကြံပေးပါဆိုရင်တော့တန်ရှင်းရေးလုပ်လိုက်ပါနေရာလေးရွှေ့ပြောင်းလိုက်ပါဗျဒါသမီးနဲ့ပတ်သက်တဲ့ကိစ္စဒါသမီးမရသေးတဲ့သူတွေဒါသမီးဝင်ကိန်းရှိပါလေဗျဝင်တော့ကလေးလေအကျိုးပေးပါလေဗျ
ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေ၃ဘက်အတွင်းဝယ်ပါဗျာကားကောင်းကားတန်ကားသစ်ကိုပိုင်ဆိုင်ရမယ့်အချိန်ဖြစ်ပါလေဗျာရန်နယ်နောက်ဆက်နဲ့ပတ်သက်ပြီးတော့အမျိုးသမီးကြီးတဦးကနေပြီးတော့ကိုယ်ရန်လူနေတာမျိုးတိုက်ခိုက်နေတာမျိုးတွေ့ရပါလေဗျာအခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့တဦးနဲ့တဦးတယောက်နဲ့တယောက်အမြင်မကြည်လင်လာမျိုးလေးဖြစ်တတ်တယ်သူကအဖြူဆိုကိုကအမဲသူကအဝိုင်းဆိုကိုက၄000စတဲ့စိတ်သဘောထားချင်းမတိုက်ဆိုင်တာလေးတွေကြုံရတတ်တဲ့အချိန်ဖြစ်ပါလေဗျာကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ခြေထောက်တစ်ဖက်ကိုက်တာတို့နာတာတို့ကြွက်တတ်တာတို့ဒါမျိုးလေးတွေခံစားရတတ်တဲ့အချိန်ဖြစ်ပါလေဗျာဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်အဋ္ဌကံပရိတမျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အရဟံတိဋ္ဌိအရဟံတိဋ္ဌိဆိုပြီးတော့တရားရှိလုံးပရိနဲ့တနည်းကိုပရိတစ်ပတ်စိတ်ဖို့ပဲဖြစ်ပါလေဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ 100% ရှိပါလေဗျထီထိုးကံစမ်းကျင်တဲ့သူတွေအတွက်ကတော့2112အတွဲလိုက်စတဲ့ထီကိုထိုးခြင်းအဖြစ်ထီစုကြီးနဲ့တိုးစေနိုင်မှာပဲဖြစ်ပါလေဗျတလင်းလာသားသမီးတွေအတွက်တပတ်စာလက်ကြီးကာလာကိုညွန်ကြားပြဆိုရမယ်ဆိုရင်တော့အဝါရောင်တို့အနီရောင်တို့တွဲဆက်ထားတဲ့ကာလာတွေဝတ်ဆင်ခြင်းအဖြစ်ကံတာစီရမယ်ကံခွန်လန်းကောင်းရမယ်တလင်းလာသားသမီးတွေအတွက်တပတ်စာတဲတော့ရတရားကိုညွန်ကြားပြဆိုရမယ်ဆိုရင်တော့ပေါင်မုတ်အဖြူ၅ချက်ကိုမြတ်စွာဘုရားရှင်ကကတ်လူပူဇော်လှူဒန်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေအင်္ဂါသားသမီးများအတွက်ဆရာကြီးထိုက်အောင်လင်းရဲ့ဟောဇန်ကြီးပဲဖြစ်ပါတယ်ခင်ဗျာအင်္ဂါသားသမီးများအတွက်ပါအင်္ဂါသာသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြီးတော့မှဖြစ်ပါတယ်အင်္ဂါသာသမီးတွေကဒီချိန်ဒီကာလမှာတော့မိမိထံသို့ဆရာသမားလိုပုံပုံတွေရောက်လာတတ်တယ်ကြွလာတတ်တယ်ဆရာတော်သမားတော်ကြီးတွေပုံတော်တွေပကြီကားတွေအိမ်ကိုကြွလာတတ်တယ်လက်ဆောင်ရတတ်တယ်တပည့်အောက်လက်ငယ်သားတွေနှစ်ယောက်ရောက်လာဖို့ရှိတယ်ဘလို့ပဲလာလာကောင်းတော့လာခြင်းဖြစ်ပါတယ်ဗျဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့မပြည့်စုံတာတွေပြည့်စုံလာလိမ့်မယ်အဇူရီဂုလို့ခေါ်တဲ့ဇိန်ခံပစ္စည်းတွေရောက်လာတတ်တဲ့အချိန်နဲ့ဖြစ်ပါလေဗျမိတ်ဆွေအပေါင်းအသင်းတွေကပဖပပမပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေမှန်သမျှအားလုံးအဆဆအရာရာအဆင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျအိန္ဒိယတိုင်းကလုံနေရတိုင်းကနဲ့ပတ်သက်ပြီးတော့ပြောင်းရခြင်းရွှေ့ရခြင်းတွေကြုံမှုရှိပါတယ်။တောင်တန်းနေရှိတဲ့နေရာတွေကိုခရီးသွားဖို့လည်းရှိနေပါတယ်ဗျ။သာသမီနဲ့ပတ်သက်တဲ့ကိစ္စလွှတ်ထားလို့မရဘူး။အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စတည်တည်ချချာစောင့်ကြည့်နေဖို့လိုအပ်ပါတယ်ဗျ။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့18ရက်ကျော်မှဝယ်ပါဗျ။ရန်နဲ့နောက်ရက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မိမိရဲ့အောင်မြင်မှုတိုးတက်မှုမနာလိုလို့တိုက်ခိုက်နောက်ရက်တဲ့သူတွေရှိနေပါလေဗျတပုတ်လီလွင့်ပြောတဲ့သူတွေရှိနေပါလေဗျအချီးအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အချစ်ရဲ့ချိုမိန်တဲ့အရသာတွေကိုခံစားရမယ့်အချိန်ကိုရောက်လို့နေပါပြီဗျကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့လေးဘက်နာလူယောဂမျိုးလေးတွေခံစားရတဲ့ဖြစ်တတ်ပါတယ်ဗျဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပတိတစ်မျိုးညွှန်ကြားပြဆိုရမယ်ဆိုရင်တော့ဗုဒ္ဓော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 ဆိုပြီးတော့တရားရှိလုံးပတိနဲ့တနည်းကိုပတိရှစ်ပတ်စိတ်ဖို့ပဲဖြစ်ပါတယ်ဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ90ရာခိုင်နှုန်းရှိပါတယ်ဗျထီထိုးကန်ဆန်းကျင်တဲ့သူတွေအတွက်ကတော့ခွန်ရှစ်ရှစ်ခွန်အတွဲလိုက်စတဲ့ထီကိုထိုးခြင်းအဖြစ်ထီစုကြီးနဲ့တိုးစီနိုင်မှာပဲဖြစ်ပါလေဗျအင်္ဂါသာသမီးတွေအတွက်တပတ်စာလက်ကြီးကာလာကိုညွန်ကြားပြဆိုရမယ်ဆိုရင်တော့အပြာရောင်လို့အဖြူရောင်လို့တွဲဆက်ထားတဲ့ကာလာတွေဝတ်ဆင်ခြင်းအဖြစ်ကံတာစီရမယ်ကံခွင်လန်းကောင်းရမယ်အင်္ဂါသာသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွင့်စီတော့ရတရားစီမံတစ်ခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အုံသီးပါတော့မုတ်တစ်ခုကိုမြတ်စွာဘုရားရှင်ကကတ်လူပူဇော်လှူဒန်းပြီးတော့ကိုဖြစ်ခြင်းနဲ့ဗုဒ္ဓသာသမီများအတွက်ဆရာကြီးထိုင်အောင်လင်းရဲ့ဟောဇင်းကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပြီးတော့ကြပါအောင်ခင်ဗျာဗုဒ္ဓဘူးသာသမီတွေအတွက်တပတ်စာတဲတော့ကကြမှာကိုဟောကြားပြီးတော့မှဖြစ်ပါတယ်ဗျာဗုဒ္ဓဘူးသာသမီတွေကဒီချိန်ဒီကာလမှာတော့
ကိုလှုပ်ဖို့ရည်ရွယ်ထားတဲ့လှုပ်တွေကိုအင်းတိုင်းအားတိုင်းရှယ်ရဲတင်းတင်းလှုပ်ဖို့လိုအပ်ပါတယ်ဗျလောကကိုကြွေးကြော်ပြီးတော့လှုပ်တဲ့အချိန်ပဲဖြစ်ပါတယ်ဗျအလုပ်တွေပြန်လဲပြီးတော့ကောင်းဝင်လာတဲ့အချိန်တစ်ချိန်လည်းဖြစ်ပါတယ်ဗျဥစ္စာပစ္စည်းပိုင်းနဲ့ပတ်သက်တဲ့ကိစ္စကြီးမှာတော့အိမ်အစ်ဝင်ချင်းဆိုင်ကန်းအစ်ဝင်ချင်းတိုက်ခန်းအစ်ဝင်ချင်းတွေကြုံရတတ်တဲ့အချိန်ဖြစ်ပါတယ်ကောင်းသောဝင်ချင်းဖြစ်ပါတယ်ဗျမိတ်ဆွေပေါင်းတင်တဲ့ဟာဇာတာပတိသသမီးဇာတာပတိနာမည်ပါတဲ့သူတွေကကိုယ်ကောင်းကျိုးပေး၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေအောင်မြင်ပါလိမ့်မယ်ဖြစ်ထွန်းပါလိမ့်မယ်ဗျအိန္ဒိယထိုင်ခင်းလှုပ်နေရထိုင်ခင်းအိယာနေရထိုင်ခင်းနေရတော့ပြောင်းလဲလိုက်တာအကောင်းဆုံးပဲဖြစ်ပါတယ်ဗျသာသမီးနဲ့ပတ်သက်တဲ့ကိစ္စအရွယ်ရောက်ပြီးသားသာသမီးတွေရှိတယ်ဆိုရင်တော့လွှတ်ထားလို့မရပါဘူးခယူးဆိုင်ဖို့လိုအပ်ပါတယ်ဗျအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စလည်းတည်တည်ချာချာစောင့်ကြည့်နေဖို့လိုအပ်ပါလေဗျ။ရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ယခင်ကဖြစ်ခဲ့ဘူးတဲ့ပြဿနာအဟောင်းရှမ်းအဟောင်းနေရာနေပြီးတော့ကိုယ်တဖန်ပြန်လည်ပြီးတော့ရန်စတာမျိုးအစဆွဲထုတ်တာမျိုးတွေကြုံရတတ်တဲ့အချိန်ဖြစ်ပါလေဗျ။အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အခြေအေးအိမ်တော်ကြီးကအကောင်းဘက်ကိုဥတည်ပြီးတော့တရားရာဂိုင်းလုံးပြောင်းလဲနေတာကိုတွေ့ရပါလေဗျ။ကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စကြီးကတော့ခါနာခြင်းခါကိုက်ခြင်းတွေဖြစ်တတ်ပါလေဗျ။ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ကတော့လောကဝိတုလောကဝိတုဆိုပြီးတော့တနေ့ကိုပရိ၄ဘက်စိတ်ကမှာပဲဖြစ်ပါလေဗျ။မိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ60ရာခိုင်နှုန်းရှိပါတယ်။ထီထိုးကံစမ်းကျင်တဲ့သူတွေအတွက်ကတော့3223အတွဲလိုက်စတဲ့ထီကိုထိုးခြင်းအပြင်ထီစုကြီးနဲ့တိုးစီနိုင်မှာပဲဖြစ်ပါလေဗျ။ဗုဒ္ဓဘုရားသမီးတွေအတွက်တပတ်စာလက်ကြီးကာလာကိုညွန်ကြပြဆိုရမယ်ဆိုရင်တော့အစဲရောင်အပွင့်လေးတွေအခက်ကလေးတွေအစင်းလေးတွေအကွက်ကလေးတွေပါတဲ့ဝတ်စားတွေကိုဝတ်ဆင်ခြင်းအပြင်ကံတာစီရမှာပဲဖြစ်ပါလေဗျဘုရဘူသားသမီးတွေအတွက်တပတ်စာရတရားကိုညွှန်ကြားပြဆိုရမယ်ဆိုလို့ရှိရင်တော့ပန်းအဖြူရောင်ခုနှစ်ပွင့်ကိုမြတ်စွာဘုရားရှင်ကကလူပူဇော်လှူဒန်းပြီးတော့ကိုဖြစ်ရှင်တဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးဆုတောင်းပါဗျာသာဘရိသားသမီးများအတွက်ဆရာကြီးထိုင်အောင်လင်းရဲ့ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပြီးတော့ကြပါဦးဗျာသာသာပရိသသမီးတွေအတွက်တပတ်စာတဲတော့ကံကြမှာကိုဟောကြားပြီးတော့မှာဖြစ်ပါတယ်ဗျ။ဇာတာပရိသသမီးတွေကဒီချိန်ဒီကာလမှာတော့ဆက်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေအလွန်အင်မတန်မှကံကောင်းနေတဲ့အချိန်လည်းဖြစ်ပါတယ်ဗျ။စံစီစားစေးစိန်ဆိုင်လုပ်ငန်းတွေလည်းအကျိုးပေးတဲ့အချိန်ဖြစ်ပါတယ်။လှုပ်ဖို့ရည်ရွယ်ထားရဆိုရင်ရဲတင်းတာလှုပ်ပါ။ဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ကိုယ်ပိုင်ဆိုင်တဲ့ပစ္စည်းတွေတည်တည်ချာချတင်စီထားဖို့လိုအပ်ပါတယ်ဗျ။ကြပြောက်တာတို့မေ့ကြံတာတို့တခိုးခိုးခံရတာမျိုးတွေကြုံရတဲ့အချိန်ဖြစ်ပါတယ်ဗျ။မိတ်ဆွေပေါင်းတဲ့နေရာတထတဒနာပါတဲ့သူတွေကိုတော့တတိထားရှောင်ခြင်းရ။၎င်းနေ့နဲ့နေရာကိုယ်ပေါ်မှာမကောင်းပြောဆိုခြင်းမကောင်းကြံစီခြင်းတွေပြုလို့ဆောင်ရွက်ပါလိမ့်မယ်။အိမ်နေရာထိုင်ခင်းလုံနေရာထိုင်ခင်းအိမ်ရာနေရာထိုင်ခင်းပြောင်းလဲရတာမျိုးတွေကြုံရတတ်တဲ့အချိန်ဖြစ်ပါတယ်ဗျ။သာသမီနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးခံစားရမယ်။အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စနတ်မဲကုန်းတင်ရမှာပဲဖြစ်ပါတယ်ဗျ။ရန်နေအနောက်ရှက်နဲ့ပတ်သက်ပြီးတော့ကြီးကြီးမားမားမဟုတ်တော့လည်းပဲကိုယ်ရန်လိုတဲ့သူကနှစ်ယောက်ရှိပါတယ်ဗျ။အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်အောင်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့သုံးပွင့်ဆိုင်ဖြည့်ရှင်းစရာကိစ္စတွေပေါ်လာတတ်တဲ့အချိန်ဖြစ်ပါတယ်ဗျ။ကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့သွေးကိုအကြောင်းပြုတဲ့ယောဂါလေးတွေဖြစ်တတ်တယ်ခံစားရတတ်တယ်တွေးဆရတတ်တယ်ဗျဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ကတော့ဂုံတော်ကိုးပါပရိကိုးပါစိတ်ကမှာပဲဖြစ်ပါတယ်ဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ 80% ရှိပါတယ်ထီထိုးကံစမ်းကျင်တဲ့သူတွေအတွက်ကတော့6119အတွဲလိုက်စတဲ့ထီကိုထိုးခြင်းအဖြစ်ထီစုကြီးနဲ့တိုးစီနိုင်မှာပဲဖြစ်ပါတယ်ဗျ။ဇ
จาตาปริตาตมิตรตัวตะบัสสะละกีกาลาโหญ่นจาปะสุวะมะสวยเนาะอวายอมญาญะปาเรวุสสาริวุสสิญญะอะภิกันตาสียะเมกันขุนแลกาวยะเมจาตาปริตาตมิตรตัวตะบัสสะกันเมกันสินแลลาบะปွင့်พุงกูตัดสีโตยาดูตัดสีโตสามวยอ่องสีโตญะนาปွင့်แลสีโตเจริยาสีมันตะคู่ญ่นจาปะสุวะมะสวยเนาะมิมิเยเอ็งพะยามากันนะมาปั้นอวายอมงาปွင့် ကလူပူဇော်လှူဒန်းပြီးတော့ကိုဖြစ်ချင်တဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးဆူတောင်းပါဗျဒါဆိုရင်တော့ကံစတာညံ့ခိုက်တည်ပြပြပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေပါပဲဖြစ်ပါတယ်ဗျကျွန်တော်ကတော့ထားရောင်းနေပါဗျတောက်ကြတာမိမတဲ့ဇာတိထိုင်နေရဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားရှင်ပြီးတော့ကြပါအောင်ဗျာ တောက်ကြတာသမီးရဒီချိန်ဒီကာလမှာတော့ခြေထောက်မှာဘွေပါတယ်ဆိုတဲ့ကိန်းကနမ်းမျိုးရောက်လို့နေပါတယ်ခရီးတူရောခရီးရှည်ရောခရီးနီရောခရီးဝေရောပြည်တွင်းပြည်ပါခရီးတွေရောတွားတက်တဲ့ချိန်ဖြစ်ပါတယ်ဗျဘလို့ပဲကြုံကြုံကောင်းတော့သွားခြင်းဖြစ်ပါတယ်ဗျဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့ဖုံးကောင်းဖုံးတန့်အိုင်ဖုံးလို့ရမျိုးတွေဝင်လိမ့်မယ်မြေကွက်ကောင်းမြ
ဟုတ်ကဲ့ပါဗျာအဲ့တော့ဒီနေ့ကျွန်တော်တို့ရဲ့မင်းသင်ကားခြံတဲ့ခါနေပြန်လဲကြိုးစားလိုက်ပါတယ်ခင်ဗျာကျွန်တော်အောင်လို့ပါလို့ပါတဲ့သူတွေကိုကောင်းကျိုးပေးတယ်၎င်းတို့နဲ့တူတူပူတွေပေါက်ဆက်ပြီးတော့လှုပ်တယ်လှုပ်တယ်စင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျာအိန္ဒိယတိုင်းငယ်လှုပ်နေရတိုင်းငယ်မှာပြက်နေတဲ့အစိပ်ပိုင်းတွေပြုတ်ပြင်းချင်းပြင်းစင်ခြင်းမိုးမှန်ခြ
ကမယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စလွှတ်ထားလို့မရပါဘူးဗျကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့ရှေ့ရဲ့ကြော်မှဝယ်ပါဗျရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ဒီချိန်ဒီကာလမှာကြီးကြီးမားမားမရှိပါဘူးရန်ရှင်းရန်လင်းနေတာမျိုးတွေ့ရပါတယ်ဗျအခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်အောင်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့တခန်းရဲ့ပြဆက်လိုပဲအဟောင်းတွေကိုထားခဲ့မယ်အစ်စ်တွေနဲ့ရှေ့ဆက်သွားတာမျိုးတွေကြုံရတတ်တဲ့အချိန်ဖြစ်ပါတယ်ဗျဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပတိတစ်မျိုးညွန်ကြားပြဆိုရမယ်ဆိုရင်တော့အရဟံအရဟံဆိုပြီးတော့တရားရှိလုံးပတိနဲ့တနေ့ကိုပတိတစ်ပတ်စိတ်ဖို့ပဲဖြစ်ပါတယ်ဗျကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အာယုံကြောနဲ့ပတ်သက်တဲ့ယောဂလေးတွေဖြစ်တဲ့ခံစားရတတ်ပါလေဗျာကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့ပြောင်းလဲနေတာ60ရာခိုင်နှုန်းရှိပါလေဗျထီထိုးကန်ဆန်းကျင်တဲ့သူတွေအတွက်ကတော့နှစ်နှစ်အပူပါတဲ့ထီကိုထိုးခြင်းအပြင်ထီစုကြီးနဲ့တိုးစေနိုင်မှာပဲဖြစ်ပါလေဗျတောက်ကြသားသမီးတွေအတွက်တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အပြာရောင်များများပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအပြင်ကံတာစီရမယ်ကံခွန်လန်းကောင်းရမယ်တောက်ကြသားသမီးတွေအတွက်တပတ်စာတဲတော့ရတရားကိုညွှန်ကြားစနေသားသမီးများတဲ့ဆရာကြီးထိုင်အောင်လင်းရဲ့ဟောဇင်းကြီးပဲဖြစ်ပါတယ်ခင်ဗျာစနေသားသမီးတွေအတွက်တပတ်စာတဲတော့ကကြမှာကိုဟောကြားပြီးတော့မှဖြစ်ပါလေဗျစနေသားသမီးကဒီချိန်ဒီကာလမှာတော့ကောင်းတာပဲလို့လို့ဆိုးတာပဲလို့လို့နှစ်ချိန်နှစ်ခါထပ်၍ထပ်၍ဖြစ်တဲ့သဘောလေးတွေတွေ့ရပါလေဗျခยีသွားမယ်ဆိုလဲနှစ်ခါပေါ့ဗျထီပေါက်မယ်ဆိုလဲနှစ်ခါပေါ့ဗျဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ငွေတွေအစုလိုက်ပြုံလိုက်လုံးလိုက်ရင်းလိုက်အထုပ်လိုက်ထည့်လိုက်နှစ်ကြိမ်နှစ်ခါဝင်တတ်တဲ့ကိန်းကနက်မျိုးကိုရှောက်လို့နေပါလေဗျဒီချိန်ဒီကာလမှာနေဆက်ခကြီးတွေလည်းတွားဖို့ရှိပါလေဗျတွားကြရှင်လည်းတွားလိုက်ပါဗျမိတ်ဆွေပေါင်းတင်တဲ့ကမတွေးပြတာကြာပြီဖြစ်တဲ့ဝေးကွာနေတဲ့မိတ်ဆွေတွေနဲ့ပြန်လဲစုံစည်းရတတ်တဲ့ပြန်လဲပေါင်းစည်းရတတ်တဲ့အချိန်လည်းဖြစ်ပါလေဗျအိန္ဒိယထိုင်ခင်းအလုပ်နေရာထိုင်ခင်းအဲ့ရနေရာထိုင်ခင်းတွေကိုတော့တန်ရှင်းလှုပ်လိုက်ပါအဲ့ရခင်းတွေကောင်းစွတွေလဲလိုက်ပါ
ตาทมิเนี่ยปัดแต่ได้กิสสะก้าวจูชื่อเดเอาละไงตาเนี่ยปัดแต่ได้กิสสะอ้าวนี่ถั่วอดิติยောက်แต่ได้เฉยเนี่ยဖြစ်ပါတယ်ဗျကားဝဲဖို့ရှိရထားတဲ့ဒုတိယတော့တလအတွင်းဝဲပါဗျဂျန်နဲ့နောက်ရှင်းတဲ့ပတ်သက်လို့ဒီချိန်ဒီကာလမှာရှန်ရှင်းရန်လင်းနေတာမျိုးကိုတွေ့ရပါတယ်ဗျအချီးရင်းနဲ့ပတ်သက်တဲ့ကိစ္စအိမ်အောင်ရင်းနဲ့ပတ်သက်တဲ့ကိစ္စကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်
ကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့လက်တစ်ဖက်နာတာတို့လက်တစ်ဖက်ကြိုက်တာတို့ဂျုံဝတ်တက်တဲ့ချိန်ဖြစ်ပါတယ်ဗျဘုရားဘာသာကိုယ်ကိုယ်တည်းသူတွေအတွက်တိတ်တံတီးတမျိုးညွှန်ကြားပြဆိုရမယ်ဆိုလို့ရှိရင်တော့ဘဂဝါဘဂဝါဆိုပြီးတော့တနည်းကိုပဒီ၅ဘက်စိတ်ကမှာပဲဖြစ်ပါတယ်ဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတီပြီးတော့တွားနေတာ ခုနှစ်ဆယ်ရာခိုင်နှုန်းရှိပါတယ်ထီထိုးကန်စားခြင်းတဲ့သူတွေအတွက်ကတော့နိုင်စီရိုဇီရိုနိုင်အတွဲလိုက်စားတဲ့ထီထိုးခြင်းအဖြစ်ထီစုကြီးနဲ့တိုးစေနိုင်မှာပဲဖြစ်ပါတယ်စနေသားသမီးတွေအတွက်တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အနောက်ရောက်များများပါတဲ့ဝတ်စားတွေဝတ်စင်ခြင်းအဖြစ်ကန်တာစီရမယ်ကန်ခွင့်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မဲ့တစ်ဖက်လူကိုယ့်ဘက်ပ
မိမိအိမ်ဖေရမှာနှင်းစီပန်အနီအောင်ခုနှစ်ပွင့်ကတ်လူပူဇော်လှူဒန်းပြီးတော့ကိုဖြစ်ကျင်တဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးဆူတောင်းပါဗျဒါဆိုရင်တော့လူကြီးမင်းတို့ရဲ့ကန်စတာအညံ့ခိုက်တွေပြေပြောက်ပြီးရာဟုသာရမီများတဲ့ဆရာကြီးထိုင်အောင်လင်းရဲ့ဟောဇင်းကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ကြည့်တော့ကြပါဘူးခင်ဗျာရာဟုသာသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြီးတော့မှဖြစ်ပါတယ်ဗျာရာဟုသာသမီးရဲ့ဒီချိန်ဒီကာလမှာတော့အလုတ်ဟောင်းနေရှင်နာပြီးတော့အလုတ်သစ်ကိုရှောက်လန်းရမယ့်အချိန်ဖြစ်ပါတယ်ဗျဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့အိမ်ဝင်ချင်းတိုက်ခန်းဝင်ချင်းမြေခွက်ဝင်ချင်းဆိုင်ငန်းဝင်ချင်းတွေကြုံရတဲ့အချိန်ဖြစ်ပါတယ်မိတ်ဆွေပေါင်းတင်တဲ့တဟနာမည်ပါတဲ့သူတွေကိုတော့တတိထားရှောင်ကြရမယ့်အချိန်ဖြစ်ပါတယ်၎င်းနေ့နဲ့တည်းကကိုယ့်ဘဝမကောင်းပြောဆိုခြင်းမကောင်းကြံစီခြင်းတွေပြုလို့ဆောင်ရွက်ပါလိမ့်မယ်အိန္ဒိယထိုင်ခင်းလုံနေရထိုင်ခင်းနေတဲ့ပတ်သက်တဲ့ကိစ္စလေးမှာတော့ရေနဲ့နှီးဆက်ပတ်သက်တဲ့နေရာတွေကိုသွာလာရတာမျိုးပြောင်းရွှေ့ရတာမျိုးလောက်ကန်ရတာမျိုးတွေကြုံရတဲ့အချိန်ဖြစ်ပါလေဗျ။သားသမီးနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးခံစားရမယ်။ရက်ဝေးရောက်နေတဲ့သားသမီးတွေနိုင်ငံရခြားရောက်နေတဲ့သားသမီးတွေနဲ့အဆက်အသွယ်ကောင်းအကူအညီကောင်းတွေရတတ်တဲ့အချိန်ဖြစ်ပါ။ရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ကိုကတော့ရန်လို့တော်လည်းပဲကို့ရန်လို့နေတဲ့သူ၃ယောက်ရှိပါလေဗျ။အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့တာယာချင်းစူပြချင်းကြည်နူးချင်းဆိုတဲ့အချိန်ကာလကောင်းတွေကိုဖြတ်တန်းရမယ့်အချိန်ကိုရောက်လို့နေပါတယ်ဗျ။ကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ရှင်ဘက်တချမ်းအောင်နာမျိုးတွေဖြစ်တတ်တယ်နှလုံးနဲ့ပတ်သက်တဲ့ယောဂါတွေဖြစ်တတ်တယ်ခံစားရတတ်ပါတယ်ဗျ။ဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပရိတမျိုးညွှန်ကြားပြဆိုရမယ်ဆိုရင်တော့ဂုံတော်၉ပါးပရိ၉ပါးဆက်ရမှာပဲဖြစ်ပါလေမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ60ရာခိုင်နှုန်းရှိပါလေဗျထီထိုးကံစမ်းကျင်တဲ့သူတွေအတွက်ကတော့ခွန်၃ည၃ည9အတွဲလိုက်စတဲ့ထီကိုထိုးခြင်းအဖြစ်ထီစုကြီးနဲ့တိုးစေနိုင်မှာပဲဖြစ်ပါလေဗျရာဟုသားသမီးတွေအတွက်တပတ်စာလက်ကြီးကာလာကိုညွန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်များများပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွင်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တပတ်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျရာဟုသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုံးတကူတက်စီတော့ရာဓုတက်စီတော့စာမွေးအောင်စီတော့မျက်နှာပွန်းလန်းစီတော့ရတဲ့အစီမံတစ်ခုညွန်ကြပြဆိုရမယ်ဆိုရင်တော့မြတ်စွာဘုရားရှင်ကိုလိုမြတ်ကြီးကိုအုံးရီတဖန်ခွက်ကတ်လူပူဇော်လှူဒန်းပြီးတော့ကိုဖြစ်ကျင်တဲ့ဆန္ဒတွေကိုလေးလေးနက်နက်ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးဆူတောင်းပါဗျ။ဒါဆိုရင်တော့လူကြီးမင်းတို့မှကြုံတွေ့ရမယ်။ကံစားတာအညံ့ခိုက်ပြီးပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေနိုင်မှာပဲဖြစ်ပါလေဗျ။ကျွန်တော်ကတော့ထားရောင်းလင်းပါဗျ။